COVID-19 အကာကွယ်ရန်အဆင့်30 COVID-19 ဆိုတာဘာလဲ COVID-19 ဆိုတာ2019ခုနှစ်မှာလူတွေကိုကူးစက်စေတဲ့ coronavirus SARS-CoV-2 ကြောင့်ဖြစ်ပွားတဲ့အသက်ရှူလမ်းကြောင်းဆိုင်ရာ virus ပိုးတစ်ခုဖြစ်ပါတယ်ဒီ virus ကိုမကြသေးမီကမှရှာဖွေတွေ့ရှိခဲ့တာကြောင့်သိပ္ပံမြာရှင်တွေကဒီ virus အကြောင်းကိုလေ့လာနေစေဖြစ်ပါတယ်ဒါကြောင့်မဟုတုတ္တအသစ်တွေနဲ့နောက်ဆုံးသတင်းအချက်အလက်တွေကိုရရှိနိုင်ဖို့အရေးကြီးပါတယ်။ Asymptomatic မှပြန်ပွားမှုကိုသတိပြုပါ။ Asymptomatic ဆိုတာရောဂါလက္ခဏာမပြတဲ့သူတွေ၊ဒါမှမဟုတ်စစ်ဆေးလိုက်လို့ negative ပြနေတဲ့သူတွေလို့အချင်းချင်းမှတ်သားထားလို့ရပါတယ်။USCDC ရဲ့အဆိုအရယောဂကူးစက်မှုတွေရဲ့50ရာခိုင်နှုန်းကျော်ကရောဂါလက္ခဏာမပြတဲ့သူတွေစီကဖြစ်ပါတယ်။WHO ကတော့ကျမတို့ကယောဂလက္ခဏာတွေလုံးဝမပြခင်တရက်နှစ်ရက်အကြာမှာကူးစက်မှုအများဆုံးဖြစ်တယ်လို့ပြောပါတယ်လူတိုင်းကူးစက်ခံရနိုင်ပြီးတော့ virus ပြန့်နှံ့နိုင်ပါတယ်တက်ကြီးရွယ်တွေအဝလုံသူတွေကိုဝင်ဆောင်အမျိုးသမီးတွေဆေးလိမ့်တောက်သူတွေနဲ့ပြင်းထန်တဲ့ယောဂရှိသူတွေအပါအဝင်နာမကျန်းဖြစ်နေတဲ့သူအချို့ကတော့ပိုပြီးတော့အနေအများပါတယ်လူငယ်တွေနဲ့ကျန်းမာတန်ဆွမ်းတဲ့သူတွေကလည်း virus ပိုးအိမ်ကိုသေဆောင်လာခြင်းကိုရှောင်ကြဉ်ရပါမယ် SARS-CoV-2 လို virus ကကိုယ်ခံအားတုံ့ပြန်မှုတွေကိုရှောင်ရှားပြီးတော့ခန္ဓာကိုယ်ထဲမှာတဖြည်းဖြည်းပွားများလာနိုင်ပါတယ် Delta variant virus အမျိုးကွဲတွေကကျမတို့ရဲ့အသက်ရှူလမ်းကြောင်းဆိုင်ရာစနစ်မှာအစတထောင်ပိုတဲ့ virus ပိုးတွေထုတ်လုံနိုင်ပြီးတော့မူလ virus ထက်2ဆ3ဆပိုပြီးလွယ်ကူစွာပြန့်နှံ့နိုင်ပါတယ်အသီးပေးရွေးချယ်မှုတွေပြုလုပ်ပါလူမှုကွန်ရက်မှာမျှဝေထားတဲ့သတင်းချက်လက်တွေကလွဲမနေနိုင်ပါတယ်အဲ့ဒီမျှဝေထားတဲ့ချက်လက်တွေကလူတယောက်ချင်းစီကနေဒါမှမဟုတ်နိုင်ငံရေးရဗတ်လိုက်မှုရှိနေတဲ့သူတွေစီကနေရေးသားထားတာဖြစ်နိုင်ပါတယ် WHO ကနေသို့မဟုတ်သိပ္ပံပညာကိုအခြေခံထားတဲ့အခြားအာဏာပိုင်တွေရဲ့အကြံဉာဏ်ကိုပဲမျှခိုအားထားပါ virus ကဘယ်လိုပြန့်နှံ့ပါသလဲ virus ပိုးကပုံမှန်အားဖြင့်တော့ရောဂါပိုးရှိသူကအသက်ရှူတဲ့အခါမှာမဇက်ဒါမှမဟုတ်နှာခေါင်းကထွက်လာတဲ့အရေးအဆက်ငယ်တွေကနေပြန့်နှံ့တာပါကျမတို့တွေကနှာချေတာချောင်းဆိုးတာအော်ဟစ်တာဒါမှမဟုတ်လေ့ကျင့်ခန်းတွေလုပ်တော့အသက်ပြင်းပြင်းရှူတဲ့အခါမျိုးတွေမှာ virus ပိုးကိုပိုပြီးတော့ပြန့်နှံ့စေနိုင်ပါတယ် virus ပိုးကရောဂါကူးစက်ခံရသူစီကနေအခြားလူတွေစီကိုလေထဲကနေအများအားဖြင့်တိုးတောင်းတဲ့အကွာဝေး1မီတာ2မီတာထက်နေတဲ့အတွင်းမှာပြန့်နှံ့နိုင်ပါတယ်အဆက်များနဲ့ aerosols ကလေးတွေကတစုံတစ်ယောက်ရဲ့မျက်လုံးနှာခေါင်းဒါမှမဟုတ်မဇ္ဇပ်ထဲကိုဝင်သွားနိုင်ပါတယ်ဒါမှမဟုတ်ရင်လေကျမတို့တွေကကျမတို့အသက်ရှူတဲ့အခါမှာရှူမိကောင်းရှူမိနိုင်ပါတယ်။နံပါတ်2 virus ကကူးစက်ခံရသူတဦးကနေအခြားလူတွေကိုလေကနေတဆင့်အလွန်ကွာဝေးတဲ့အကွာအဝေးကနေလည်းပြန့်နှံ့နိုင်ပါတယ်။ virus ပိုးကကျမတို့အချင်းကြာကြီးနေနိုင်တဲ့လေဝင်လေထွက်မကောင်းတဲ့အခန်းတွေဒါမှမဟုတ်လို့လူများပြားရှိနေတဲ့အလုံပိတ်ခန်းတွေမှာလည်းပြန့်နှံ့နိုင်ပါတယ်။နံပါတ်3အကယ်၍ကျမတို့က virus ပိုးရှိနေတဲ့မျက်နှာပြင်တွေကိုထိတွေ့ပြီးတော့လက်ကိုတန်ရှင်းမလုပ်ဘဲကျမတို့ရဲ့မျက်လုံးနှာခေါင်းနဲ့ဗစက်တွေကိုထိမိရင်လည်းကူးစက်ခံရနိုင်ပါတယ်ကမ္ဘာတစ်ဝှမ်းမှာရှိတဲ့ယောဂဖြစ်ပွားမှုတန်းနှံ့ရမှာအများစုကလေထဲကနေတဆင်ပြန့်နှံ့နေတာပါလူနေတွေကပဲလူချင်းချင်းထိတွေ့တာဒါမှမဟုတ်ရင် virus ပိုးရှိတဲ့မျက်နှာပြင်တွေကိုထိတွေ့မိတာကလည်းကူးစက်ခံရတာဖြစ်ပါတယ် virus ပိုးကူးစက်ခြင်းကကာဝယ်နိုင်မှုအထူးအဆုံနည်းလမ်းကတော့အခြားသူတဦးနဲ့တူညီတဲ့လူတွေကနေအသက်ရှူမိခြင်းကိုရှောင်ရှားဖို့ပဲဖြစ်ပါတယ်နှာခေါင်းဆီးတွေကကျမတို့ရှူရှိုက်နေတဲ့လေတွေက virus ပိုးတွေကိုစစ်ထုတ်ပေးနိုင်ပါတယ်အဓိကနှစ်ခုကတော့နံပါတ်1ရင်းမြစ်ထိန်းချုပ်မှုအခြားသူတွေကိုမကူးစက်စေဖို့အတွက်ကျမတို့တွေထုတ်လွှတ်တဲ့လေတွေကိုနှာခေါင်းဆီးတွေကစစ်ထုတ်ပေးနိုင်ပါတယ်။နံပါတ်2မိမိကိုယ်ကိုကာကွယ်မှုအတွက်စစ်ထုတ်ခြင်းနှာခေါင်းဆီးတွေကကျမတို့ရှူရှိုင်းမိတဲ့ virus ပမာဏကိုရှော့ချပေးနိုင်ပါတယ်။ဒါကကူးစက်ခံရမှုအခွင့်အလမ်းကိုညှော်နှဲစေတယ်ဒါမှမဟုတ်ကျမတို့ကိုဖျားနာခြင်းကနေကင်းဝေးစေနိုင်ပါတယ်။နှာခေါင်းဆီးကိုလေယိုစိမ့်မှုမရှိစေဘဲ
tin ye pasan ne nakhaw ma kan nyi mu shi aw ti chaung pyu lo ya ba me li yu sai mu wo ga kwe nai mu nakhaw si thain ma shi de wa ya ju wo nakhaw si ta tha sin ma phi nai tha ba sit thau ma tha de li rwe ga nakhaw si ga ni ta sin un ya nai ne twat a so shin ba de nakhaw si ko ma tong ya ba bu li sit thau da ko po mu kaung mon si mu nakhaw si na that ta sin nai ma de Pubiro dinin jaja shini zibu dwa, sanya kale lirigu, nakang si ye, nama chide gwen lirimale, dressing o yabare. Adwa don la babiro, nakangu, nyapu go down liribare, painted lotare, nakang si regale, dakadong, si besayan, nakang si riluwe, jutaya mushibare. Dinga in bingo trabi surane, nakang si go, dressing tabu yijibare. Swimuri, lopo gai madrine. ကျမ်းမာရဲ့လိုထင်ရတဲ့အသိမိတ်ဆွေတွေစီတွားရောက်လဲပတ်မယ်ဆိုရင်တော့နှာခေါင်းဆီးကိုတက်စင်ထားရပါမယ်အကယ်လို့အသိမာရောဂါလက္ခဏာတွေရှိတယ်ဆိုရင်နှာခေါင်းဆီးကိုအိမ်မာရောပြင်သွားတဲ့အချိန်မှာဝှေ့စင်ထားပါတိတ်နဲ့လှုပ်ထားတဲ့နှာခေါင်းဆီးကိုဆက်ပြားနဲ့တည်တည်ချာချာရှော့ဖို့ပါဒါမှမဟုတ်နှာခေါင်းဆီးကိုတည်တည်ချာချာဆုံးပြစ်ပါလက်တွေကိုလည်းဆက်ပြားနဲ့တည်တည်ချာချာဆေးကြောရပါ
တွေကိုရှောင်ကျဉ်နိုင်တဲ့အလေအထားတွေကိုကျင့်သုံးပါ။နံပါတ်3ကူးစက်နိုင်တဲ့ဖြစ်နိုင်ခြေတွေကိုရှော့ချနိုင်တဲ့အလေအထားတွေကိုကျင့်သုံးပါ။နံပါတ်1ကာကွယ်ဆေးထိုးပါ။ Sinovac, Sinopharm, Covaxin နဲ့ Russian အပါဝင်အရှိတောင်အာရှမှာရရှိနိုင်တဲ့ကာကွယ်ဆေးတွေကကျမတို့ကိုဆေးရုံဆေးကံမသွားရအောင်ထိအကျိုးသက်ရောက်မှုတွေရှိနိုင်ပါတယ်။ကာကွယ်ဆေးမထိုးထားတဲ့သူအများစုကကူးစက်နှုံးမြင့်မာတဲ့ virus မျိုးကွဲပေါင်းတွေကူးစက်ခံရတာများပါတယ်။ကျမတို့လူသားတွေကကူးစက်ရောဂါကိုထိန်းချုပ်နိုင်ပြီးတော့လူအများပြားသာကာကွယ်ဆေးထိုးထားမယ်ဆိုရင်အန္တရာယ်ရှိတဲ့မျိုးကွဲအသစ်တွေပေါ်ပေါက်လာတာကိုရပ်တန့်နိုင်ပါတယ်။နံပါတ်2ကူးစက်နိုင်တဲ့ဖြစ်နိုင်ခြေတွေကိုရှောင်ကျဉ်နိုင်တဲ့အလေ့အထားတွေကိုကျင့်သုံးပါ။1. အိမ်မှာနာနာနေနေနေပါ။2. လူထုထက်တဲ့နေရာတွေကိုရှောင်ကျဉ်ပါ။3. အလုံးပိတ်ထားတဲ့နေရာတွေကိုရှောင်ကျဉ်ပြီးတကားပေါက်တွေ၊ပြတင်းပေါက်တွေကိုဖွင့်ထားပါ။4. နီးနီးကပ်ကပ်စကားပြောဆိုတာတွေ၊ထိတွေ့တာတွေကိုရှောင်ကျဉ်ပါ။ဥပမာလက်ဖက်ရည်ဆိုင်တွေ၊အပြန်အလှန်ထိတွေ့ဆက်ဆံမှုရှိတဲ့အလုပ်ရုံတွေ။နံပါတ်3ကူးစက်နိုင်တဲ့ဖြစ်နိုင်ခြေတွေကိုရှော့ချနိုင်တဲ့အလေ့အကျင့်တွေကိုကျင့်သုံးပါ။ 1. အိမ်ပြင်ထွက်တိုင်းနှာခေါင်းဆီကိုတင်းကျပ်စွာဝတ်ဆင်ပါ။ 2. အခြားသူတွေနဲ့ထိတွေ့ဆက်ဆံတဲ့အချိန်တွေကိုရှော့ချပါ။ 3. အခြားသူတွေနဲ့၆ပီကျော်အကွာအဝေးမှာနေထိုင်ပါ။လေလက်ကိုစက်ပြန်နဲ့တိချစွာဆေးကြောပါအထူးသဖြင့်မျက်နှာပြင်တွေနဲ့မကြာခဏထိတွေ့ပြီးတဲ့အခါလက်ကိုဆေးပါ COVID-19 ကိုကာကွယ်နိုင်တဲ့ဒီအချက်၃ချက်ကိုပြန်ပြောပြပါမယ်နံပါတ်၁ကာကွယ်ဆေးထိုးပါနံပါတ်၂ကူးစက်နိုင်တဲ့ဖြစ်နိုင်ခြေတွေကိုရှောင်ကျဉ်နိုင်တဲ့အလေ့အထားတွေကိုကျင့်သုံးပါနံပါတ်၃ကူးစက်နိုင်တဲ့ဖြစ်နိုင်ခြေတွေကိုရှော့ချနိုင်တဲ့အလေ့အထားတွေကိုကျင့်သုံးပါဥပမာအကယ်လို့သင်ကအပြင်ထွက်ဖို့လိုအပ်တယ်ဆိုရင် virus နဲ့ထိတွေ့ခြင်းမှာရှောင်ရှားဖို့အတွက်သင်ရဲ့ခရီးစဉ်ကိုတည်တည်ချာချာစီစဉ်ပါ။ဒီနေရာအနေထားရတကားပေါက်တွေဖွင့်လှထားတဲ့နေရာတွေကအလုံးပိတ်ထားတဲ့နေရာတွေထပ်ပိုးပြီးတော့လုံခြုံမှုရှိပါတယ်။အခြားသူတွေနဲ့ဝေးဝေးနေတာကလည်းနီးနီးကပ်ကပ်နေတာထပ်ပိုးပြီးတော့လုံခြုံမှုရှိပါတယ်။အခြားသူတွေနဲ့အချင်းကြားကြီးမတွေ့တာလည်းလုံခြုံပါတယ်။ပြီးတော့အပြင်ထွက်မယ်ဆိုရင်နှာခေါင်းဆီးတက်ဖို့အိမ်ပြန်ရောက်တာနဲ့ချက်ချင်းလက်ဆေးဖို့လိုအပ်ပါတယ်။အကယ်လို့သင်မှာယောဂလက္ခဏာတွေရှိနေရင်ဒါတွေလုပ်ရမယ်။နံပါတ်၁သင်ရဲ့အိမ်မှာရှိတဲ့လူတိုင်းကနှာခေါင်းဆီးတက်ဖို့လိုအပ်ပြီးတော့လက်ကိုမကြာခဏဆေးပေးပါ။နံပါတ်၂တီးတန့်ခွဲထားတဲ့အခန်းထဲမှာပဲအိပ်ပါ။ညီပါပြီးတော့ဗရင်းပေါက်တွေကိုလည်းဖွင့်ထားပါ။နံပါတ်၃ရေဓာတ်ပြေဝအောင်နေပါ။အဟာရပြေဝအောင်စားပြီးအရေးဝအောင်အိပ်ပါ။နံပါတ်၄သင်ရဲ့သွေးတွင်းအောက်ဆီဂျင်ပမာဏကိုစစ်ဆေးပေးပါ။သွေးတွင်းအောက်ဆီဂျင်ပမာဏ94ရာခိုင်နှုန်းအောက်ကျလာမယ်ဆိုရင်ဆေးဘက်ဆိုင်ရာအကြံဉာဏ်တွေကိုရယူပါ။နံပါတ်၅အသက်ရှူကျလာရင်မှောက်အိပ်ပါ။ဒါမှမဟုတ်ဘီးဆောင်အိပ်ပါ။
COVID-19 ကကာကွယ်လို့ရပါတယ်။ COVID-19 ကိုကာကွယ်ပြီးတော့သင်မိသားစုအတွက်သူရဲကောင်းဖြစ်လိုက်ပါ။ကြည့်ရှုပေးတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်ရှင်။